ေလာတဲ့ဒုက္ခတော်ကောင်းစိတ်ကခရိယာသက်ရှင်ခြင်းဆိုရင်ဖြစ်ပါတယ်။ဒါနဲ့ကျွန်တော်ခရိယာယုံကြည်သူညီကိုတော်မတော်ကျွန်တော်ရောက်စီတိုင်းတက်တာမှာခရိယာသက်ရှင်ခြင်းဆိုတာဘယ်လိုလဲ။ခရိယာသက်ရှင်ခြင်းဆိုတာဘယ်လိုသက်ရှင်ရမလဲဆိုတာနဲ့ပတ်သက်ပြီးတော့နှုတ်ဘတ်တော်တော်များများဆရာတွေလည်းတော်တော်များများဟောကြားဝင်ကမှဖြစ်ပါတယ်။ဒါပေမဲ့ဒီနေ့အဓိကတစ်ပေခန်းကြီးတမန်ရှင်ပေတရုဩဝါဒပထမဆောင်အခန်းကြီး1အငယ်25ကိုရှင်းဥစွာကျွန်တော်အနေနဲ့ဖတ်လို့ပါပဲ။တင်တို့ဒီချက်ကလမ်းလွှဲ၍ကြောက်တော်သူကဲ့သို့ဖြစ်ကြ၏ယခုမူကားသိုးတဲသည်ဟူသောတင်တို့၏ဝိညာဉ်တို့ကိုအုပ်စိုးကြည့်ရှုတော်မူသောအရှင်သာတို့ပြန်ရောက်ကြပြီတကယ်ကျွန်တော်ခရိယာတက်တာမှာဒေတမတော်ရှင်ပေသူရဲ့တက်တာကြောင့်ကျွန်တော်ကြည့်တဲ့အခါမှာရှင်ပေသူကသူကျွန်တော်နှုတ်ကပတ်တော်တမန်ကျမ်းစာကိုရေးသားတဲ့အခါမှာကျွန်တော်ဩဝါဒစာနှစ်ဆောင်ရေးခဲ့ပါတယ်ဆိုတော့ဒီအဲ့ဒီခြားခြားပါပါဩဝါဒစာနှစ်ဆောင်ထဲမှာဒီနေ့ခရိယာယုံကြည်သူများရဲ့အသက်ရှင်ခြင်းဟာဘယ်လိုတက်ရှင်ရမလဲဆိုတာကိုဥပမာများနဲ့အသာပေးပြီးသူတကယ်ပဲအဲ့ဒီမှာတော်တော်များများခရိယာအသက်ရှင်ခြင်းအကြောင်းကိုအများကြီးပေါ်ပြခဲ့တယ်ဆိုတာကိုတွေ့ရတာဖြစ်ပါတယ်ဆိုတော့ဒီဆိုတော့တမန်တော်ရှင်ပေတရုရဲ့အသက်တာအကြောင်းကိုကျွန်တော်ပြနေပြီးအနည်းငယ်တစ်စက်တစ်စောင်းကြည့်တဲ့အခါမှာသူကအကုန်လုံးလေးတိပါတယ်တန်ခါတွေဖြစ်ပါတယ်တဏှာတွေဖြစ်တယ်တဏှာတွေပေါ်နေပြီးတော့တကယ်ခရစ်တော်ရဲ့နောက်ကိုနည်းနည်းကြော်ကာလလိုက်ပြီးတော့အမှုတော်ကိုထမ်းဆောင်လာတဲ့အခါမှာဆိုတော့တဏှာတွေဖြစ်တဲ့လူတယောက်ကသူကဓမ္မပညာနဲ့သူစီးပူးခဲ့ရလည်းမရှိဘူးပြီးတော့ဒီနှုတ်ပတ်တော်နဲ့ပတ်တဲ့သူကဟိုးဘက်အမှာကြီးတဲ့အခါမှာသူနှုတ်ပတ်တော်ရဲ့အစိမ့်တဲ့လူတယောက်ဖြစ်ပါတယ်ဒါပေမဲ့ထိုးချောင်းလာတဲ့တခုကဒီမှာစိတ်ဝင်စားကြတခုကဒီတမန်တော်ရှင်ပေသူတို့ဟာဒီနေ့ဩဝါဒစာနှဆောင်ကိုရေးခဲ့ပြီးတော့ဒီနေ့ခရိယာယုံကြည်သူများရဲ့အသက်ရှင်မှုမှာဘလို့အသက်ရှင်ရပါလေဆိုတာကိုထိထိမိမိဒီဩဝါဒစာနှဆောင်ကိုကျွန်တော်တစ်ပေနဲ့နှစ်ပေကိုလေ့လာတဲ့အခါမှာအများကြီးတွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီစဉ်းစားဒီမှာဆိုတော့သူ့အကြောင်းကိုကြည့်တဲ့အခါမှာသူကခရစ်တော်နောက်ကိုသူလိုက်ကြွားခဲ့တယ်အထူးသဖြင့်ခရစ်တော်ပြန်ပြီးတော့ဟိုရှင်ပြန်ဖောက်ပြောက်ပြီးတော့ကောင်းကင်ဘုရားတက်သွားတဲ့အခါမှာဒီခရစ်တော်ရဲ့အေဝံဂေလိသာသနာခရစ်တော်ရဲ့အေဝံဂေလိသတင်းကိုဆက်လက်ပြီးတော့ဝေခန့်ဖို့အတွက်အကြီးအကဲဆုံးတာဝန်ရှိလာတဲ့ပုဂ္ဂိုလ်ကတမန်တော်ရှင်ပေသူဖြစ်ပါတယ်။သူကတမန်တော်များကိုတူးစီပြီးတော့သူ့ရဲ့အမှုတော်မှာယားယိခင်ရဲ့ဒီအေဝံဂေလိအမှုတော်မှာတာယိချေပြတ်ဖို့အတွက်လှုပ်ဆောင်ခဲ့တာဒီတမန်တော်ရှင်ပေသူဖြစ်ပါတယ်။အူဆုံးတော့သူကနေပြီးတော့ဆက်လက်ပြီးလှုပ်ဆောင်ခဲ့တာဖြစ်ပါတယ်။ဆိုတော့ခုနကတော့ပြောသလိုပဲသူတို့တန်ခါးတွေဖြစ်တဲ့ဒီတပေသူကဘလို့ကြောင့်လဲတလောက်တော့အောင်အောင်မြင်မြင်နဲ့တိတိမိမိနဲ့သူတို့လှုပ်ဆောင်ခဲ့တဲ့တည်းရဲ့ကျွန်တော်ကြည့်တဲ့အခါမှာသူ့ရဲ့တက်တာထဲမှာယေရှုခရစ်တော်နဲ့ယေရှုခရစ်တော်ကိုတကယ်ပဲယုံကြည်လက်ခံလိုက်ကံမှာယေသွဲ့ယုံကြည်ခြင်းတကောအားကြောင့်ပဲသူ့ရဲ့တက်တာထဲမှာတကယ်ပဲယေရင်ဆိုတဲ့ဟောပေါ်တစ်တင်ခံနိုင်တဲ့အခွင့်အာဏာတွေဝိညာဉ်တကောတွေသူအများကြီးရရှိခဲ့တယ်ဆိုတာတွေ့ရတယ်အဲ့ဒါကခရစ်တော်နဲ့ခရစ်တော်နဲ့သူအသက်ရှင်လာတဲ့ခါမှာဒါဒီညမှာဒီနေ့ပါစင်ချင်းစင်တယ်ပြောတဲ့ခါမှာဒီနေ့ကျွန်တော်ခရိယာတက်တာမှာခရစ်တော်နဲ့တာယေရှုခရစ်တော်နဲ့တာတကယ်ဖြစ်တယ်ဘုရားရှင်နှုတ်ပတ်တော်နဲ့တာတကယ်ပဲအမြဲတမ်းအသက်ရှင်လာမယ်ဆိုရင်ကျွန်တော်မှမဖြစ်နိုင်ဘူးဆိုတာမရှိဘူးဆိုတော့ဘာဖြစ်လို့မဖြစ်နိုင်တယ်လို့ပြောတဲ့ခါမှာဖြေရရှင်းနေရမယ်နှုတ်ခတ်တော်ကိုကောင်းကောင်းမဖတ်လို့ဝင်ဖြစ်ပါတယ်။ဒါဒီနေ့ကျွန်တော်ရဲ့တက်တာတွေမှာပထမအဦးဆုံးအနေနဲ့ကျွန်တော်ဒီတကယ်ခရစ်တော်ရဲ့တပည့်ဖြစ်တဲ့တမန်တော်ရှင်ပေသူကသူ့ဩဝါဒစာနှစ်ဆောင်ရေးတော်တဲ့ခါမှာသူအများကြီးတာပုံတာတကလေးတွေကိုဥပမာလေးတွေကိုတုံးပြီးကျွန်တော်ကိုသွန်သင်ခဲ့တဲ့အကြောင်းအရာလေးတွေကိုအနေနဲ့မိန်းများပြီးတော့ကျွန်တော်ဒီနေ့ခွန်အားယူတော့မှာဖြစ်ပါတယ်။ဆိုတော့သူ့ရဲ့ဒီပထမအဦးဆုံးသူတုံးတဲ့ဥပမာလေးတစ်ခုသူတုံးတဲ့တည်းမှာနည်းနည်းကျွန်တော်ပထမအဦးဆုံးကောက်လို့ထားတဲ့တရားတစ်ခုကသူလမ်းလွှဲတော်တိုးကေတို့ဆိုပြီးသူတုံးနာရပြရတာနံပါတ်1တစ်ချက်နေတော့လမ်းလွှဲတော်တိုးကေတို့ဒီအငယ်25မှာလည်းကျွန်တော်ဖတ်တဲ့ကံမှာတင်းတို့ဒီအထက်ကလမ်းလွှဲရေးသူကြောက်တော်တိုးကေတို့ကြည့်ချာယခုမူကသိုးရင်းသည်ဟူသောတင်းတို့၏ဝိညာဉ်တို့ကိုအုပ်စိုးကြည့်ရှုတော်မူသောအရှင်သာသောတရားကြပြီဆိုတော့ဒီလမ်းလွှဲတော်တိုးကေတို့ဒီကျွန်တော်ခရိယာတက်တော်ကြည့်တဲ့ကံမှာတော်တော်များများကလမ်းလွှဲတော်တိုးကေတို့ကျွန်တော်အတင်းတော်ပြမမှာဝိပုစီဝေးခြင်းနဲ့မလာဘူးပြာတော့ဆူတောင်းချင်းတွေလက်မှာလာတဲ့လူတွေတော်တော်များများဖြစ်တယ်အဲ့ဒီလူတွေကိုဘယ်လိုလုပ်ပြောလဲခရစ်တော်တမန်တော်ရှင်ပေတို့ကလမ်းလွှဲတော်တို့ကေတို့ဆိုပြီးတော့သူတွေခဲ့တာပြရတာဖြစ်ပါတယ်ဆိုတော့ကျွန်တော်ခရိယာရဲ့တက်တာကိုကြည့်တဲ့အခါမှာလည်းကျွန်တော်ခရိယာတွေကိုပုံနိုင်ခဲ့တဲ့အခါမှာတမန်ကျမ်းစာမှာဥမာစာပြပြီးကျွန်တော်နိုင်တဲ့အကောင်းဆုံးကတော့တိုးတဲ့ကျွန်တော်နိုင်ခဲ့တယ်တကယ်ယေရှုကလည်းကျွန်တော်တို့ယုံကြည်ပြောပါဘူးတိုးဆိုပြီးတင်စားခဲ့တာကိုကျွန်တော်တွေ့ရတယ်ရှေးကာလအဆက်ဆက်ကယုံကြည်ကိုဖျားခင်ကိုယုံကြည်ကိုးစားတဲ့လူတွေကလည်းကျွန်တော်တိုးဆိုပြီးကျွန်တော်အများကြီးတုန်နေခဲ့တာတွေ့ရတယ်။ဒါဝိကလည်းကျွန်တော်တိုးဒိန်းနဲ့တိုးအချောင်းကိုပြီးတော့ဖျားနဲ့လူရဲ့ဆက်တွေ့မှုအချောင်းကိုတိုးဆာလာနဲ့ဆက်တွေ့မှာကျွန်တော်အများကြီးကြည်တွင်းပေါ်ပြထားတယ်ဆိုတာကိုတွေ့ရတယ်။
ဆိုတော့ဒီတကယ်တော့ဒီတိုးရဲ့အချောင်းကိုကျွန်တော်အနေငယ်လေ့လာတဲ့အခါမှာတိုးကတူကညံရည်ဟောပေါ့ညံရည်နဲ့အနေငယ်ချိုးတဲ့ညံရည်နဲ့အနေငယ်ချိုးတဲ့လူဖြစ်တယ်ပြီးတော့အမိမျက်စိအာယုံနဲ့အနေငယ်အနေအားနဲ့တော်တော်နဲ့မှပါတယ်ပြီးတော့သူရှိမှသူရဲ့အနေထားကသူ့ရှိမှာရှိနေတဲ့အစာတွေကိုစားရင်းစားရင်းနဲ့ဟိုးတိုးတိန်နဲ့ဝေးသွားတဲ့ဝေးသွားတဲ့သဘောတဘာဝရှိတယ်ဆိုတာကိုကျွန်တော်တွေ့ရတယ်။ဒါကြောင့်ဒီနေ့ခရိယာရဲ့အသက်ရှင်ခြင်းမှာလည်းတမန်တော်ရှင်ပေတရုကအဲ့လိုခိုင်းပြီးအဲ့လိုသုံးပြထားတယ်။ဆိုတော့ခရိယာအသက်ရှင်ခြင်းဟာတခါတလေမှာတဲ့ခုနကတမန်တော်ရှင်ပေတရုသူတင်စားထားသလိုတခါတလေမှာဖျားချောင်းလည်းမသွားတော့ဘူးပြီးတော့ဝိပ္ပစီမလည်းမလာဘူးပြီးတော့ Bible Study ဆိုလည်းမလာဘူးကျမ်းစာဆိုလည်းဖတ်တာပြင်းအားပြင်းလာတယ်ဒါတွေကဘလို့ဘာနဲ့သူတွဲပြီးခိုင်းနေတာလဲလို့ပြောတဲ့အခါမှာခုနကတော့လမ်းတွေတို့တိုးကေတို့ဖြစ်လာတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်။ဒါနဲ့ဒီနေ့ကျွန်တော်အသက်တာလေးကိုဆင်ခြင်လာတဲ့အခါမှာဒီနေ့ဖျားတော်လည်းရှားတော်လည်းတဲ့ဖို့အားနေလာတဲ့လူတွေပြီးတော့ကြားလာတင်နန်းတွေပါလေမတက်ချင်တော့ဘူးပြီးတော့ဆူတောင်းလာတဲ့အားနေလာတဲ့လူတွေကတင်မာတော်ချစ်ပေသူကလမ်းတွေတို့တိုးကေတို့ဖြစ်လာတယ်ဆိုတော့အကြောင်းကိုတွေ့ရတာဖြစ်ပါတယ်။ဒါဒီနေ့ကျွန်တော်အသက်တာထဲမှာအဲ့ဒီမျိုးလမ်းတွေတို့တိုးကေတို့လမ်းတွေတို့တိုးကေတို့မဖြစ်ဖို့ပဲဒီနေ့ကျွန်တော်တို့ကိုအမြဲတမ်းသတိနဲ့ကြည့်ရှုတော်မူတဲ့ကျွန်တော်ရဲ့တိုးတင်းတီးတော်ခရစ်တော်ရဲ့အုတ်ထင်းမှုအောက်မှာအမြဲတမ်းလာဖို့အတွက်တမန်တော်ရှင်ပေသူကကျွန်တော်ကိုသူနေခဲ့တာဆိုတော့တွေ့ရတယ်ဒီမှာပြောရတာငွေ25မှာခုတိုးတင်းတီးတော်တင်တော်ဝိညာဉ်ကိုအုပ်စိုးကြည့်ရှုတော်မူတော့အရှင်သာတို့ပြန်ရောက်ကြပြီဆိုတော့ဒီကျွန်တော်ရဲ့တက်တာတဲ့အဲ့လိုလမ်းတွေတဲ့နေရာမှာမတော်တဲ့ကိုယ်တော်ကတော့အဓိကတော့ကျွန်တော်ကယေရှုခရစ်တော်တိုးတင်းတီးဖြစ်တဲ့ကျွန်တော်ရဲ့တိုးတင်းတီးကတော့ယေရှုခရစ်တော်ရဲ့အုပ်စိုးမှုအောက်ကိုကျွန်တော်ပြန်လာဖို့လိုအပ်တယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်။ဒါဒီနေ့အတင်းတော်ကြည့်တဲ့အခါမှာအတင်းတော်တိုင်းကတော်တော်များရှိပါတယ်။ယုံကြည်တဲ့အကလုံးကဝိညာဉ်ရဲ့မှာတဲ့ level တစ်ခုတည်းထားလို့ကျွန်တော်တတ်မှတ်လို့မရဘူး။တချို့လူတွေစတောင်ပြင်းတဲ့လူရှိတယ်တချို့လူတွေကျန်းသာပတ်တဲ့ပြင်းတဲ့လူတွေရှိတယ်တချို့လူတွေကလည်းဖျားချောင်းလာပြင်းတဲ့လူတွေရှိတယ်တချို့လူတွေကလည်းဘုရားတော်ခံရတဲ့ကအိမ်ငယ်လူတွေရှိတယ်လူမျိုးရှိတယ်ပေါ့ဆိုတော့ဒါဒီကတမန်တော်ရှင်ပေသူကဒီလိုခဏတော့ကလမ်းတွေတော့တိုးကသူ့ရဲ့အရှင်ဖြစ်တဲ့တိုးတိန်ဖြစ်တဲ့လူတွေလမ်းတွေတွားတယ်လို့ဒီနေ့ခရိယအသက်ရှင်ခြင်းခရိယအသက်ရှင်တဲ့အယုံကြည်သူများကလည်းတဖြည်းဖြည်းနဲ့ကျွန်တော်လမ်းတွေတော့တိုးခဲ့လို့ဖြစ်နေတယ်ဆိုတော့သူကဒီဥမာလေးကိုပြောပြီးတော့ကျွန်တော်တွေ့နေခဲ့တာတွေ့ရတာဖြစ်ပါတယ်ဒါတချင်းလေးတစ်ခုမှဘာပြောရလဲဒီလိုခါမှာစုံလေးပါပေါ့ချောင်းဝင်းရဲ့ပြင်ပမှာတိုးကချောင်းဝင်းရဲ့ပြင်ပမှာအမြဲတမ်းအန်ဒီများတယ်မှန်ပါတယ်ဒီနေ့တိုးဟာအသူ့ရဲ့တိုးတိန်နဲ့ဝေးကွာတဲ့တွားတဲ့နေရာကိုရောက်လာပြီဆိုရင်အမြဲတမ်းအန်ဒီလည်းများပါတယ်အမြဲတမ်းလည်းဟိုဟာဖြစ်ပါတယ်တူတဲ့ဟိုနစ်နာစရာကြီးဖြစ်ပါတယ်ဒါဒီနေ့ကျွန်တော်ခရိယအသက်တက်ရှင်မှုမှာလည်းကျွန်တော်ချောင်းဝင်းရဲ့ပြင်ပမှာတိုးတိန်ရဲ့ပြင်ပမှာတိုးတိန်နဲ့ဝေးကွာတဲ့နေရာကိုကျွန်တော်ရောက်သွားပြီဆိုရင်ကျွန်တော်အသက်တာထဲမှာအမြဲတမ်းစိုးရိမ်စရာဖြစ်ပါတယ်ကျွန်တော်ကိုအမြဲတမ်းတိုက်ခိုက်နေပေဝိညာဉ်ကျွန်တော်ကအမြဲတမ်းစုံစမ်းနေမယ်စုံစမ်းမယ်ကျွန်တော်ကအမြဲတမ်းစုံမဲ့လူကကျွန်တော်ဘေးနားအမြဲတမ်းရှိနေရဖြစ်ပါတယ်ဒါကြောင့်အဲ့ဒီမျိုးကျွန်တော်အားနေတဲ့အရာတို့မဖြစ်သွားလေအောင်ကျွန်တော်အသိတော်နဲ့အမြဲတမ်းဆက်တွေ့ရမယ်ပြီးတော့တိုးတင်းကြီးဆိုရခရစ်တော်ရဲ့ခရစ်တော်ရဲ့အောက်ကိုအမြဲတမ်းခရစ်တော်ရဲ့နောက်ကိုအမြဲတမ်းကျွန်တော်လိုက်ဖို့လိုအပ်တယ်အဲ့ဒီမျိုးမဖြစ်အောင်ကျွန်တော်အသိတော်အမြဲတမ်းလာပြီးတော့နှုတ်ဘတ်တော်ခံယူဖို့လိုအပ်တယ်ပြီးတော့ကျွန်တော်ဘိုင်ဘယ်စာရီအမြဲတမ်းများများကြီးကျွန်တော်လေ့လာခံယူဖို့လိုအပ်တယ်ကြားတာမှမှများဖတ်ဖို့လိုအပ်တယ်ဒါမှသာလေဒီနေ့ကျွန်တော်ရဲ့ခရစ်ဟိုဘောအပြေချောင်းဝင်းရဲ့အပြေဘက်ကအန်ဒီမခရိယကျွန်တော်အသက်ရှင်မှုမှာအန်ဒီမကြောက်ရောက်နေတော့ဘူးဆိုတော့ကျွန်တော်နားရရမှာဖြစ်ပါတယ်ဒါမှမဟုတ်ဘူးဆိုတော့ကျွန်တော်အသက်ရှင်မှုကပျော်ပျော်နဲ့တပျော်ပျော်ကဲဖျားတောင်းလိုက်လာချင်မှလာမယ်ဆုတဲ့တောင်းချင်မှတောင်းမယ်ဆိုတော့ဒီနေ့ကျွန်တော်ကအန်ဒီရဲ့ဇုံထဲမှာရောက်နေတယ်ဆိုတော့ကျွန်တော်နားလေဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုတမန်တော်ရှင်ပေသူကကျွန်တော်ကိုလမ်းတွေတို့တိုးပေးလို့ဆိုရတဲ့ပတ်သက်ပြီးကျွန်တော်ပြောနေခဲ့တာပြရပါတယ်ရှင်ရောအခန်းကြီး30အငယ်30မှာလည်းတခုကတော့ဖိုးခြင်းဖျက်ခြင်းတတ်စီခြင်းကလာတယ်တဲ့ဒါပေမဲ့ငါတို့ကငါကတော့အထူးသဖြင့်အသက်နဲ့ပြည့်စုံစေခြင်းကသူ့ရဲ့တိုးတွေကိုတကယ်ပဲအသက်ကျစေဖို့ကြောက်လာတယ်ဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါဒါကြောင့်ကျွန်တော်ရဲ့အသက်တာထဲမှာလမ်းတွေတို့တိုးကေတို့မဖြစ်အသက်မရှင်မင်းနဲ့ကျွန်တော်ရဲ့တိုးတွေဒီခုတော့ခရစ်တော်ရဲ့အောက်ကိုခရစ်တော်ရဲ့အနောက်ကိုအမြဲတမ်းလာပြီးတော့ခိုလုံဖို့ခရစ်တော်ရဲ့တူတင်မှုအမှာနေဖို့ပြီးတော့နှုတ်ကပတ်တော်ရဲ့တူတင်မှုအမှာတကယ်ပဲအသက်ရှင်ချောင်းလာဖို့လိုအပ်တယ်ဆိုတော့တမန်တော်ရှင်ပေသူကကျွန်တော်ကိုပထမဥပမာအနေနဲ့ကျွန်တော်ကိုတိုက်တွန်းတူနေခဲ့တယ်ဆိုတော့တွေ့ရတာဖြစ်ပါတယ်နောက်တစ်ခုကကျွန်တော်ရဲ့နောက်နံပါတ်2တစ်ခုကကျွန်တော်ခရိယံယုံကြည်သူများကျွန်တော်နှုတ်ကပတ်တော်ကိုခံယူတဲ့အခါမှာတမန်တော်ရှင်ပေနောက်ဥပမာတစ်ခုပေးခဲ့အဲ့ဒါကဖွားစတော်တူငင်ကေတို့ဒီနေ့ခရိယအသက်ရှင်မှုမှာခရိယရဲ့အသက်ရှင်လာတဲ့အခါမှာဒီကနေ့နှုတ်ပတ်တော်ကိုခံယူတဲ့အခါမှာဖွားစတော်တူငင်ကေတို့နှုတ်ကပတ်တော်ကိုခံယူဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုတစ်ပေခန်းကြီးနှစ်အငယ်3မှာကျွန်တော်တွေ့ရတာဖြစ်ပါတယ်တစ်ပေခန်းကြီးနှစ်အငယ်3ကိုကျွန်တော်နေ့ကဖတ်ပါမယ်ကေဂျင်ရှိရမြတ်ကိုပေးစား၍ကေတင်ချင်းတို့ကနှုတ်ကပတ်တရားကိုနှုတ်စင်အားဖြင့်ကြီးပွားမိကြောင်း
ဘွားဆတော်တူနေကဲ့သို့ထိုတရားတို့ကိုအလိုလိုချေတော်စိတ်ရှိကြတော့တမန်တော်ရှင်ပေသူကဘွားဆတော်တူနေကဲ့သို့ကတရားနှုတ်စိတ်ကိုအလိုလိုချေတဲ့စိတ်နဲ့ကျွန်တော်ဖြစ်ကြတော့ဆိုပြီးကျွန်တော်တူနေခဲ့တာတွေ့ရဖြစ်ပါတယ်ဒီနေ့ကျွန်တော်ပြင်ရတတ်တာကိုကျွန်တော်ကြည့်တဲ့အခါမှာနှုတ်ကပတမတရားကိုခဏတော့ကတမန်တော်ရည်ချင်းတူတင်သွားတယ်လို့ပဲပေသူတင်နေသားတယ်ပဲနှုတ်ကပတော်ကိုခံယူတဲ့အခါမှာဘွားဆတော်တူနေကဲ့သို့အလိုလိုချေတဲ့စိတ်နှလုံးသားနဲ့ခံယူဖို့တူပါတယ်ဆိုတော့ဒီမှာတွေ့နေထားတယ်ဆိုတော့ကျွန်တော်ဒီမှာတော်တော်များများကျွန်တော်လည်းကျွန်တော်ကိုယ်တိုင်လည်းကလေးရှိခဲ့ခါမှာကျွန်တော်ကလေးကဆေးရုံမှာမွေးပြီးတော့ပါပြတာတဲ့ခါမှာ तू ကလို့ तू မြင်ခင်လို့ဆိုတော့တခါမှလည်းစုတ်ဘူးတယ်မဟုတ်ဆေးရုံမှာဆရာရော့ဇမရော့ဆိုလာပေးလိုက်တာနဲ့တခါပဲအငမ်းမရပြအားရဖားရဆွဲတော့တာပဲကျွန်တော်ဒါအောင်တော့ဟာဒီတယောက်လို့လည်းတခါမှတော့တွေ့ဘူးတယ်မြင်ဘူးတယ်မဟုတ်အားရောက်လာတဲ့တခါဆွဲတော့တာတမန်တော်ရှင်ပေသူကကျွန်တော်ကိုအဲ့လိုမျိုးကွက်ကွက်ကွန်မပြတ်ကျွန်တော်နှုတ်ကပတ်တော့ခရိယာအသက်ရှင်မှုမှာရင့်ချဖို့အတွက်ချိန်ပွားဖို့အတွက်အဲ့ဒီကလေးသူငယ်ကတော့ဖွားစော့တော့သူငယ်ကတော့နှုတ်ကပတ်တော့ကိုအားရဖားရဆွဲဖို့ဆိုပြီးကျွန်တော်ကိုတူနေခဲ့တာတွေ့ရတယ်။ခေစကားနဲ့ပြောရအောင်အားပါရနှုတ်ပတ်တော်ကိုခံယူဖို့ပေါ့။ဒါအဲ့နာမှတ်တာလေဒီကနေ့ကျွန်တော်ခရိယအသက်ရှင်မှုဟာတကယ်ပဲချင်းထွားလာပဲဆိုတဲ့အကြောင်းကိုတမန်တော်ရှင်ပေသူကကျွန်တော်ကိုတူနေခဲ့တယ်ဆိုတာကိုအကြောင်းကိုပြောရတာဖြစ်ပါတယ်။ဆိုတော့ဥမာကလေးတယောက်ကတမန်တော်ရှင်ပေသူကဇာကျွန်တော်ခရိယအသက်ရှင်မှုတာရေးပြီးတော့ဝိညာဉ်ရေးမှာရင့်ကျက်လာဖို့အတွက်ကျွန်တော်တပတ်တစ်ခါဖျားเจ้าကိုလာပြီးတော့နှုတ်ပတ်တော်ခံယူနေမလုံလောက်ဘူးဆိုတာကိုကျွန်တော်ကအကုန်လုံးကတိပါတယ်။ဒါမဲ့ကျွန်တော်ဥမာတစ်ခုပြောမယ်ဆိုရင်ကလေးကတပတ်တစ်ခါတော့ပဲသူနှုတ်ဆိုတာမဟုတ်ဘူးအမြဲတမ်းကိုအချိန်တိုင်းကိုသူဆိုတာနှုတ်ဆုပြင်းဆိုတာအားတခါခဏနေဆိုတခါအဲအဲဆို obvious နှုတ်တော့လာပြီဆိုတော့ဒီနေ့ကျွန်တော်ရဲ့အသက်တာမှာခရိယအသက်တာမှာရင့်ကျက်လာဖို့အတွက်ကြီးပွားလာဖို့အတွက်ခိုင်ခတ်ယုံကြည်ကြီးခိုင်ခတ်ဖို့တော့ကခဏတော့ကလေးကခဏခဏနှုတ်စာပြီးပေါငယ်တယ်လို့ကျွန်တော်လည်းနှုတ်ကပတ်တော်ကိုခဏခဏအမြဲတမ်းအလိုလိုချင်တဲ့နှလုံးသားနဲ့နှုတ်ကပတ်တော်ကိုခံယူဖို့တောက်တုံးလို့လိုအပ်တယ်ဆိုတော့ကိုတမန်တော်ရှင်ပေသူကဖားစားတော်တူငယ်ပြီးတော့နှုတ်ကပတ်တော်ခံယူဖို့အတွက်လိုအပ်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ဒီမှာဖော်ပြထားတာဖြစ်ပါတယ်ကျွန်တော်ကြတော့မဟုတ်ဘူးတခါတည်းမှတပတ်မှတခါဒီကုနှုတ်ကပတ်တော်လာတော့ဒါဒီကြားထဲမှာလည်းတချို့လူတွေကျွန်တော်ပါအောင်လို့အရင်တော့အိတ်တော်ငိုက်ခဲ့သေးတယ်ဒါလို့လည်းဘလို့လို့ကျွန်တော်ခရိယအသက်တာရေးချလာမယ်ကျွန်တော်ယုံကြည်ခြင်းဘလို့လို့ခိုင်မင်းလာမယ်ဒါတော့တမန်တော်ရှင်ပေသူကအမြဲတမ်းနှုတ်ကပတ်တော်ဖားစားတော်တူငယ်ပြီးတော့နှုတ်ကပတ်တော်အိမ်မာဝိတ္တိတိဖြစ်စေကျောင်းမှာဖြစ်နေဖြစ်စေအမြဲတမ်းသူကကြားလာတဲ့အခုဖြစ်ဆိုအမှန်တမ်းတိုးတက်လာတဲ့ဖြစ်လာတဲ့ကမ္ဘာဖုန်းထဲမှာလည်းကျွန်တော်ကြားလာရနိုင်ပါပြီအချိန်တိုင်းနိုင်တဲ့အမြဲတမ်းနှုတ်ကပတ်တော်ကိုအမြဲတမ်းဒီတူငယ်ကဲ့သို့ကျွန်တော်တောက်တုံးဖို့လိုအပ်နေပြီတောက်တုံးဖို့လိုအပ်လာတဲ့အချိန်ရောက်လာပြီဆိုတဲ့အကြောင်းကိုတမန်တော်ရှင်ပေသူကဟိုးကလေးရတယ်ကျွန်တော်ကိုတုံနေခဲ့တာတွေ့တာဖြစ်ပါတယ်။ဒါကြောင့်ဒီလိုနှုတ်ကပတ်တော်ကိုခဏတုန်းကကလေးကသူကနှုတ်ကပတ်တော်ကိုအမြဲတမ်းစုလာတဲ့အခါသူကကြီးလာတယ်။တိကြီးလာမှဖြစ်တယ်။ဒီကလေးကဒီတိုင်းပဲမနေဘူးကြီးလာမယ်။ထိုနည်းတကားပဲဒီကနေ့ခရိယာတက်တာမှလည်းအထက်ကကျွန်တော်ဝင်ကြီးရေးရမှာလေ။ဒီနှုတ်ကပတ်တော်ကိုအမြဲတမ်းကလေးတုံနေခဲ့တော့ဖွားဆွားတုံနေခဲ့တော့ကျွန်တော်တောက်တုံးလာမယ်ဆိုရင်ကျွန်တော်ဝင်ကြီးအထက်ကဝင်ကြီးလူကအားကောင်းလာမှဖြစ်တယ်။ကြီးလာမှဖြစ်တယ်။ရင့်ကျက်လာမှဖြစ်တယ်။ဒါတော့ခရိယတက်တာမှာပေါ့မရင့်ကျက်ဘူးဝိညာဉ်ကိုအားမရှိဘူးဆိုတာသူဆရာတွေတော့မမေးနဲ့ကိုကိုကိုဝဲမေးတော့အဲ့ဒါကျမ်းစာမှာဖတ်လို့ပြီးတော့နှုတ်ကပတော်မခံရင်လို့ကိုတိတိချေစာမခံအဲ့ဒါပဲကျမ်းဆရာတွေမေးစရာမလိုဘူးဆိုတော့နှုတ်ကပတော်ကိုအမြဲတမ်းကိုကခံယူလာတဲ့အခါမှာဆင်ကျင်လာတဲ့အခါမှာတောက်တုံးလာတဲ့အခါမှာနှုတ်ကပတော်အပြင်ကျွန်တော်အသက်တာမှာတကယ်ပဲဝိညာဉ်ရမှာဘလို့တက်ရှင်ရမယ်ဆိုတဲ့အကြောင်းကိုကျွန်တော်ကနှုတ်ကပတော်ကိုကျွန်တော်ပေါ်ပြမှာဖြစ်ပါတယ်ဒါကြောင့်မပြင်းမနဲ့အမေတာနှုတ်ကပတ်တော်ကိုအလွန်လိုချင်တဲ့နှလုံးသားနဲ့ကျွန်တော်ခံယူစားတော့ဖို့လိုအပ်လာပြီဆိုတဲ့အကြောင်းကိုကျွန်တော်တွေ့ရတာဖြစ်ပါတယ်။ဒါကြောင့်နှုတ်ကပတ်တော်ကိုခံယူတဲ့ခါမှာလည်းအမေတာမှအရေးကြီးတယ်။တခါတလေမှနှုတ်ကပတ်တော်ခံယူတဲ့ခါမှာဖတ်ရှုရမယ်၊နားထောင်ရမယ်၊ပြီးတော့လေ့လာရမယ်၊တင်ယူရမယ်ကျွန်တော်ဒီမှာဖျားခင်ကျေးဇူးတွေကြောင့်ကျွန်တော်ကရန်တင်းလို့ဆိုရင်ကျွန်တော်ဖျားတဲ့ကျေးဇူးတွေအများကြီးချီးမွမ်းတယ်။မြန်မာပြည်ကရောက်လာတဲ့ခါမှာကျွန်တော်နှုတ်ပတ်တော်ကိုဘယ်လိုဖတ်ရမလဲဘယ်လိုလုပ်ရမလဲဆိုအဲ့လောက်ကြီးကျွန်တော်အလေးနဲ့မထားခဲ့ဘူး။ဒါပေမဲ့ဒီရောက်လာတဲ့ခါမှာဆရာနဲ့ဆရာမတို့ရဲ့လှုပ်ဆောင်ပေးမှုတို့ရဲ့ဥဆောင်မှုအပြင်ကျွန်တော်နှုတ်ပတ်တော်ကိုအမှန်တမ်းမြင်လို့တက်လာတယ်။နှုတ်ပတ်တော်ကိုအမှန်တမ်းချစ်လာတတ်တယ်။အဲ့ဒီခါမှာနှုတ်ပတ်တော်ကပဲကျွန်တော်အသက်တာကိုပြုပြင်ပေးတယ်။နှုတ်ပတ်တော်ကပဲကျွန်တော်ရဲ့အသက်တာကိုပြင်ဆင်တော့လမ်းပြတုန်တင်ပေးလာတယ်တွေ့ရတယ်။ဒါကြောင့်ဒီနေ့ဒီနှုတ်ပတ်တော်ကိုကျွန်တော်တပတ်တခါနှုတ်ကပတ်တော်လာပြီးတော့ခိုင်ပြီးတော့မလုံလောက်တော့ကိုကိုနိုင်ကအိမ်မှာစတာရီလုပ်ရမယ်ကိုကိုနိုင်ကအိမ်မှာမြန်မာဖားမယ်ကိုကိုနိုင်ကအိမ်မှာဆင်ကျင်ရမယ်ကိုကိုနိုင်ကအိမ်မှာတကယ်ပဲအနည်းစင်နဲ့မြတ်နှုတ်ကပတ်တော်ကိုခိုင်ယူပြီးတော့လက်ချင်းလှုပ်ဆောင်လာမယ်ဆိုရင်တကယ်ပဲကျွန်တော်ယုံကြည်ခြင်းဟာတကယ်ပဲကြီးမားလာမယ်တကယ်အတင်းတော်မှာလို့တော့ပဲနေရာတိုင်းမှာကျွန်တော်တခုခုခိုင်လိုက်ပြီဆိုတော့တွေ့ဒီပဲတခုလုံးမယ်ဟာကျွန်တော်မြတ်ကိုကျွန်တော်တောင်ခိုင်တယ်အဲ့လိုမျိုးမဟုတ်တော့ဘူး။ဘာလို့ခုအမေနဲ့နှုတ်ပတ်တော်နဲ့တွားလာတဲ့ခါမှာဝိညာဉ်ရောဒွဉ်ရောကျွန်တော်ကိုဖော်ပြလမ်းပြပို့ဆောင်လာမယ်ဆိုတဲ့အကြောင်းကိုအဲဒုတိယတစ်ချက်နေနဲ့အဲတွေ့ရတာဖြစ်ပါတယ်။ဆရာကကျွန်တော်ကိုဘယ်လောက်ထိပြင်နေလာလဲပြီးတော့30ပဲလို့ကျွန်တော်လုံးချတာအခုနောက်တစ်တရချက်ကိုတွားမယ်။ခုနကတော့ဒုတိယချက်ကိုပြန်ယူပေါ့ဖြစ်မယ်ဆိုရင်နှုတ်ပတ်တော်ကိုဖွားစားတော်သူငယ်ကိတို့အမေတန်းခံယူပြီးတော့တောက်တုံးဖို့တွားတယ်ဆိုတဲ့အကြောင်းကိုတမန်တော်ရှင်ပေသူကကျွန်တော်ကိုဒီနေ့တွေ့နေခဲ့ပါတယ်။နောက်တစ်တရ
တတရခုကဘာသုံးသားလဲဆိုရင်နားထောင်တော့သူငယ်ကြီးတို့တိဘေခန်းကြီး14အငယ်15မှာကျွန်တော်လေးရဖတ်ချက်စဲအထက်ကတင်တို့ဒီမှာဖတ်ချက်မှာစစ်တော်တက်မဲ့ချင်းတရားကိုယခုမလိုက်မချင်းပဲနားထောင်တတ်တော့သူငယ်ကြီးတို့ဖြစ်၍တင်တို့ကိုကော်တော်မူတော့သူဒီတတ်ဆင်းတော်မူဒီနေသူကျင့်ကြံပြုမှုတရားတော်တတ်ဆင်းခြင်းရှိကြလို့လေဆိုတော့နှုတ်ကပတ်တော်ကိုခံယူတဲ့အခါမှာခရိယာတက်ချင်မှုမှာနှုတ်ကပတ်တော်ကိုခံယူတဲ့အခါမှာတမန်တော်ရှင်ဘေးတို့ပြောင်းပြီးဥမာလေးတစ်ခုပြန်သုံးတယ်အဲ့ဒါကနားထောင်တော့သူငယ်ကြီးတို့ဆိုတော့နှုတ်ကပတ်တရားကိုကျွန်တော်နားထောင်တဲ့အခါမှာနားထောင်တဲ့နားထောင်တဲ့တော်သူငယ်ကြီးတို့ကျွန်တော်နားထောင်ရမယ်တဲ့တခါတည်းမှာကျွန်တော်တို့ကဟိုဥမာတစ်ခုပြောမယ်ဆိုရင်ကလေးတွေအကြောင်းကျွန်တော်ကြည့်မယ်ဆိုရင်ကလေးကမျိုးရှိတယ်တဲ့မိဘစကားကိုနားထောင်တဲ့ကလေးနဲ့မိဘစကားကိုနားမထောင်တဲ့ကလေးဆိုရင်မျိုးရှိတယ်ဒါပေမဲ့ဒီမှာကျွန်တော်မေးဖို့မေးလိုက်အကုန်လုံးဖြေမှာပါမိဘစကားကိုနားမထောင်တဲ့ကလေးကတော့ဘယ်လိုဖြစ်မလဲနောက်ဆုံးမှာသူ့ရဲ့တက်တာမှာခက်ခဲမှုတွေမြဲချက်တိမှုတွေဖြစ်မယ်အနေနဲ့အဆင်ပြေမှုတွေဖြစ်မယ်ဒါပေမဲ့မိဘကလေးကိုမိဘရဲ့စကားကိုနားထောင်တဲ့ကလေးကြတော့သူ့ရဲ့တက်တာမှာကြီးပွားပဲသူ့ရဲ့တက်ချမ်းသာမယ်ဘာလို့ဆိုမိဘကိုစကားကိုနားထောင်ပြီးအသက်ရှင်တော့ကြောင်းဥမာတစ်ခုပြောမယ်ဆိုတရုတ်လူမျိုးတွေပေါ့တရုတ်လူမျိုးတွေကမိဘစကားကိုမေးနေနားဆိုပြီးဝေမချနားချောင်ပြီးသူတို့အတက်ရှင်တဲ့အခါမှာရောက်တဲ့နေရာတိုင်းမှာတရုတ်ကဆီစင်စင်ရဲ့တရုတ်ဆိုတာတော်တော်မြေချပါတယ်ပြောချင်တာကမိဘစကားကိုနားထောင်တော့နှုတ်ကပတ်တော်ကိုခံယူတဲ့အခါမှာမိဘစကားကိုနားထောင်တဲ့ငွေကြေးတို့နားထောင်ပြီးခံယူဖို့တော့တယ်ဆိုတဲ့အကြောင်းကိုတတိယအချက်မှတွေ့ရတော့ဖြစ်ပါလေဆိုတော့ခရိယံမျိုးရှိတယ်တဲ့ခရိယံမျိုးတွေမှာရေဘူးအပြည့်မှာခရိယံမျိုးတွေမှာနုကပတ်တော်ကိုနံပါတ်2ခုကနုကပတ်တော်ကိုခံယူပြီးတော့နာခံပြီးတော့လိုက်လျှောက်တဲ့ခရိယန်နဲ့နုကပတ်တော်တော့နားတော့နားထောင်ပဲဒါပေမဲ့လက်မလိုက်လျှောက်ဘူးနားပဲနားထောင်ပြီးတော့ဒီဘက်ကနားတော့ဝင်လိုက်ပြီးတော့ဟိုဘက်ကထွက်သွားတဲ့ခရိယန်မျိုးတွေဆိုတော့ဒီမျိုးမျိုးရှိတယ်လေဆိုတော့ဒီနေ့တကယ်ယေရှုကအဲ့ဒီမျိုးခရိယန်တွေဘာသူကဘာပြီးတော့သူနေခဲ့တယ်လေပြောတဲ့ခါမှာနုကပတ်တော်ကိုတဲ့ကြားနာရပါလေလိုက်လျှောက်ခြင်းမရှိတဲ့ခရိယန်တွေတဲ့ခရိယန်တွေကိုသူကဘာဘယ်လိုဥမာနဲ့ပြောခဲ့လဲဆိုတော့တဲပုံမှာအိမ်ဆောက်တဲ့လူမိုက်နဲ့တူတယ်တဲ့နုကပတ်တော်ကိုနားထောင်တယ်နုကပတ်တော်နားထောင်ပြီးတော့တကယ်အသက်တာမှာလက်လျှောက်ခြင်းမရှိဘူးအသက်တာမှာတကယ်လက်လျှောက်ခြင်းချမ်းမှုမရှိတဲ့ခရိယန်တွေကိုသူဗာပြောတယ်ဒီခါမှာတဲပေါ်မှာအိမ်ဆောက်တဲ့လူမိုက်နဲ့တူတယ်ဆိုပြီးတော့တခရီးရှုကကျွန်တော်ဥပမာလေးနဲ့ကျွန်တော်တုံးပြောသူနေခဲ့တာကိုပြောရတယ်ဆိုတော့တဲပေါ်မှာအိမ်ဆောက်တဲပေါ်မှာဆောက်တဲ့အိမ်ဆိုတော့ကျွန်တော်ခံမှန်းကြည့်တော့အကလို့လဲဒေးတိုင်းလာမယ်မိုးရွာလာမယ်ရေစီးတွေလာမယ်ဒီအိမ်ကပြိုသွားမှာပဲအလိုလိုနေပြိုသွားမှာသာသာဒီကြောင့်လည်းကိုစီချင်တဲ့ကဒီနေ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းဟာလည်းတကယ်ပဲကျွန်တော်ယုံကြည်ခြင်းဟာလည်းတစ်ခါတည်းမှဟုတ်ဖြည့်ဆည်းမှုတွေစုံစမ်းမှုတွေအခက်အခဲပြဿနာတွေရောက်လာတဲ့အချိန်ကမှဆိုတော့နှုတ်ကပတ်တော်နဲ့ကျွန်တော်အသက်တာမတည်ထားဘူးဆိုရင်နှုတ်ကပတ်တော်နဲ့ကျွန်တော်အသက်တာကျွန်တော်ယုံကြည်နှုတ်ကပတ်တော်ကိုနှလုံးသားနဲ့မတူထားဘူးဆိုရင်ကျွန်တော်ယုံကြည်ခြင်းပြိုလင်းမှာပဲတစ်ခုဖြစ်လိုက်ရင်ဟာသွားပြီတစ်ခုဖြစ်လိုက်ရင်နှုတ်ကပတ်တော်ကိုမိတော့ပဲဟာလိုလိုကမှလည်းဆိုရင်စိုးရိမ်ပူပန်မှုတွေထွက်လာတယ်။ဘာလို့အဲ့ဒါနှုတ်ပတ်တော်ကိုဒီလိုရဲ့အတ္တတာဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်ရဲ့အတ္တတာထဲမှာအဲ့ဒီတေးပုံမှာဆောက်တဲ့အဲတေးပုံမှာဆောက်တဲ့အလူမိုက်ဖြစ်လို့မဖြစ်ဘဲနဲ့တကယ်ပဲကျွန်တော်နှုတ်ပတ်တော်ကိုနားထောင်ပြီးတော့ခံယူပြီးတော့နှလုံးသားထဲမှာထားပြီးတော့အသက်ရှင်လာမယ်ဆိုရင်ဒီကနေ့ကျွန်တော်ရဲ့အတ္တတာခရိယအသက်ရှင်မှုဘာမှစိုးရိမ်စရာလည်းမလိုဘူး။အနေနဲ့အသက်ရှင်တဲ့ခါမှာဘာလို့ကိုကနှုတ်ပတ်တော်ကိုခံယူပြီးတော့လက်လျှောက်လာတဲ့ခါမှာဖျားရဲ့ဂတိတော်ကိုယုံကြည်ခြင်းအပြည့်ကျွန်တော်အသက်ရှင်တဲ့ခါမှာဘာမှစိုးရိမ်စရာလည်းမလိုဘူး။နှုတ်ပတ်တော်ထဲမှာဖျားရဲ့ဂတိတော်ဒီယုံကြည်သူများကိုလိုတက်ရှင်မယ်ယုံကြည်သူများကိုဘယ်လိုကြွက်ကယုံကြည်သူများကိုဘယ်လိုကြားကဘယ်လိုမှားစတယ်ဆိုတာကိုနှုတ်ပတ်တော်ထဲမှာအများကြီးရှိတယ်အဲ့ဒါကြောင့်ကျွန်တော်ရထားတဲ့ခါမှာကျွန်တော်မှာအသက်တာမှာကျွန်တော်အသက်တာမှာဘာမှစိုးရိမ်စရာမရှိဘူးဆိုတော့ဒီနေရာမှာအမေတမအရေးကြီးပါလေဒါကြောင့်နံပါတ်တက်တချက်အနေနဲ့နားထောင်နှုတ်ပတ်တော်ကိုခံရတဲ့ခါမှာနားထောင်တက်တော်တူငယ်ကတော့နားထောင်ပြီးတော့ထိုနှုတ်ပတ်တော်ကိုနှလုံးသားထဲမှာထားပြီးထိုနှုတ်ပတ်တော်ကိုအသက်ရှင်လာမယ်ဆိုရင်ဒီကိကျွန်တော်ရဲ့တက်ရှင်မှုပါလို့ပဲဖျားခင်ရဲ့ဘုန်းတော်ထင်ရှားတဲ့တာရီမီးတို့ဖြစ်ကျွန်တော်ဖြစ်လာမယ်ဆိုတဲ့အကြောင်းကိုတတိယတစ်ချက်နေနဲ့ကျွန်တော်ပြရတာဖြစ်ပါလေနောက်ဆုံးတစ်ခုကအေဒီအာဂန်ကေတိုဆိုပြီးတူသုံးနာရပြရတယ်တိပေခန်းကြီးနဲ့အငယ်17မှာတိပေခန်းကြီးနဲ့အငယ်17မှာချစ်သူတို့ဝိညာဉ်နဲ့စစ်ပြိုင်တတ်တော်ကိုကာယတမက်ချင်းတို့ကိုရှောင်ပြီးအကြောင်းအေဒီအာဂန်ကေတိုတေတို့ကငါအတောင်းမှန်ပါ၏တဲ့နောက်တစ်ခေါက်ပြန်ဖတ်ပါမယ်ချစ်သူတို့ဝိညာဉ်ရေးစစ်ပြိုင်တတ်တော်ကိုကာယတမက်ချင်းကိုရှောင်ပြီးကြောင်းအေဒီအာဂန်ဒုကေတို့တေရုပ်ကငါတောင်းပါလိမ့်မယ်ဒီနေ့ကျွန်တော်ခရိယာတက်ရှင်မှုမှာကျွန်တော်ကအဓိကကျွန်တော်ဝိညာဉ်ရေးရရင့်ချက်ဖို့အတွက်ဝိညာဉ်ရေးရမှာကြီးထွားလာဖို့အတွက်အဓိကကျွန်တော်ကိုဟိုအဓိကကျွန်တော်ကဖြစ်နေတဲ့အရာကဗာလိတို့ကကိုကာယတမက်ချင်းတဲ့ဒီမှာကျွန်တော်ဒါကြောင့်ဒီကိုကာယတမက်ချင်းနဲ့ကင်းလို့ဖို့အတွက်အေဒီအာဂန်ဒုကေတို့ကမှတမန်တော်ရှင်ဘိသူကတောင်းပါပြီးတော့ပြောရတယ်ဆိုတဲ့အကြောင်းကိုကျွန်တော်တွေ့ရတယ်ဒါကြောင့်ဒီနေ့ကျွန်တော်ကျွန်တော်များအသက်တာမှာ
Jom jadi tuaya, tetapi tak ada mak. Kau kaya, tetapi cium sampai. Kami nama ini jadi esok jam waktu malam. Saya berdua juga jero di matu ni jawab ada. Baca macam tu. Tiap kaya, kau kaya tetapi cium. Tetapi kriya tetapi mugo. Kriya tetapi ni kerja bunyi ia mah. Jadi bunyi ia soyo lapuk. Bunyi ia mah cak sih lapuk. Adik a, atas sih a. Tetapi kau kaya tetapi cium cium ada. Atuh tu dia kau kaya tetapi cium. Ho doa sih tu. Di ni cium malu orang mianah ni. Di ni cuma. Di ni loka jiu ciri kerja. Tetapi siapa mianah ini ciri. Lojin siapa mianah si Allah pahri. Di ni ada kerja baris. Tetapi mugo. Cenderung bunyi ni sedaya ni sebab tu ya. Di mana tu dona ni bunyi ni sedaya dah dapat kaya tempat cina. Tahu di ni bunyi ni sedaya ni di bunyi ni di kaya tempat cina. Cenderung cedu dia. Tapi malu bunyi di bermalu kaya tempat cina. Cenderung bini di ni cenderung beri aku duit lah. Cenderung umar aku bawa mana thalan ni. Mana thalan ni di ni awak cenderung tiada. Mana thalan ni itu tiga lah beribu. Cenderung ini tu cenderung ini tiga thalan ni ada cukup juga. Mana thala lah ni, dekat dia cunoh Yesus sudah macam apa yang ni, piannya Yesus segala macam, dekat dia cunoh thala ni, thala kat forma rum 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 jodoh bilang, ha, ha, adik apa, tu, cina ni kalau macam ni ada buat apa, piannya, ah, bawa dia pukul bawa dia buat apa, sekarang dia jauh ni, ko, datang dia cunoh ada tak tema, ko kaya tema cina, cunoh dia ni kalau bapit lembur lekam, cunoh ko piannya cing, piannya cing lembur lekam, cunoh ko piannya cing lembur ni aku, cunoh ko suai lembur, jangan apa panai ah, semua tu panai ah. Piala ujang aku ini ha, dia ni kan cenderung ni sendiri tuh sama dengan yang lain piala. Dan aku ini cenderung tekan atas cenderung mana thala ni, piala korang tu jisu di ni. Nukah tu apa cenderung kan video sudah jadi atlet dah, tuah mesti ni. Air ini kan tergembel cenderung yang ciri. Air ini mana lu sama dengan yang korang tu ambil mah. Baru tu mana kain mah, mana sudah thala ni cenderung piala tu sekarang video piala tu sudah jadi atas cenderung kama tergembel kau mesti ni yang kita sudah kau cenderung piala piala. Dan aku teman orang sibiru tu mah cenderung atas thago cenderung bunyi. Cheka bunyi lu, dekai macam cikwa la. Cheka bunyi lu, soyo kwa adi ka, cenderung go, takkan dek jaga ku kaya tempat cik kita ni. Tahun ini cenderung ni ku marah mah, di ku kaya tempat cik go, cenderung ada tarik ani biro, dekai pesa biro. Ada ku pesa ku surah dek, cenderung nukwa dek ku mera kan ni mah, nukwa dek ku senjir ni mah, nukwa dek ku tuan ani mah, cenderung dia ku naik mah pi parah. Tahu? Pikir apa cenderung di tadah ku ni mah, siapa yang lagi tinjau dek? Kainan ni, ceno, ini kumar tu, ini nama cair. Kainan ni amila, oh, umur kisah mila ni, kisah mila kalau tua, hagre apa tu mila ni, hagre apa tu mila ni, tua lah izom mukfar ni, tua tua lah dorang cina ni, tapi kisah mila ni kamar ni, kisah mila ni kamar tu ngeri ni, tu ni aja pun belum naik ni, kisah mila ni aji, oga kisah ni angin. Terusnya yang pilih nak berdua berdua tu mahu angin, kisah mila ni naik mahu, berdua tu dia dah, terusnya yang pilih. Baru kisah bilang ini lah, gua tu ani ni aku. Tapi ni cenderung ada tak sih mak? Dah gua cenderung sih mudah. Cenderung, oh nipah cenderung apa sih? Nipah, oh mungkin dia ni, nipah ni seti bah. Yesus kita aku, dia ni, nukup ada orang dalam dalam ni, Yesus kita orang dalam dalam ni, apa biri? Cenderung ada tak bah? Kuasa bah, control of nasib. Ini kau kaya tempat cina sahdi tu boleh aku. Kau kaya tempat cina sahdi tu boleh. Cenderung ada tak control of nenek kama? Ini kama cenderung lah Yesus kita teringgal ni cakap biro, nukup ada cakap biro. Cakap bunyi dua ni, nenek papa orang bapak ni. Ini bunyi nukup bapak bosan ni, so kisah kau bosan ni. Di bunyi lagi tu, so di nukup kat sini ada berdua menaik mana? Oh, ini kerja ni. Cenderung dalam dalam mati dah ada di sahdi tu boleh. Kau kaya tempat cina tua ciri kama bunyi menaik mana? Ini biro bosi ni. Tapi ni cenderung ada tak cima? Cenderung kisah fitur di bunyi lu naik bukaro, bunyi lu di kau kaya tempat cium naik bukaro. Tapi cenderung ada tak cima? Tiga bunyi lu cila, tiga bunyi lu tang lah, tiga bunyi kau ane piwa lah. Cenderung nak buat aku kaya bodoh ada esudah aku cenderung di ni amat dua lagi barang. Tapi tiga bunyi lu apa tang lah mah? Tiga bunyi lu asin lah mah? Di alulun ini dia di kisah bila pengsan dia di kau kaya tempat cium dia. Bila cenderung sahdi boleh ada lagi cenderung awam ini mah fitur. Tak hari awam ini aku kata tu, mian cunoh piannya cium video, nukma dulu kuinga, kain kau dulu ada nukma dulu teja, kain kau dulu ada nukma dulu, kau kena study log video, senjin lila, senjin dalam tu yang kau dulu ada. Ini kama cunoh bunyi tu, api lama fida. Cunoh bunyi api lama, degree alur ni ye, sahdi tu boleh ada fida. Kena aku kata tu macam cunoh cunoh awam ini mah fida. Cunoh ni ni ada beluma menaik, sebi nyari ni menaik, beluma menaik. Awam ini ni nak kuka ro, cunoh bunyi ku sahdi ku fida. Jumpa ni aku sahaja aku suraga. Jadi nukwa dogu mianya kayu bodo ada, nukwa dogu mianya pasu bodo ada, nukwa dogu mianya sesi nalar tu bodo ada. Supaya canggu, jono tu yang lagi barai. Dah otak manusia betul orang macam jono bu. Ini agak dikit tu, jono bu. Tapi jono sahaja supaya canggu jono tu yang lagi. Siari siar malu, dia anak, kui anak sini dia bukan mahu. Ini agak dikit tu.
စဉ်းစားကြည့်ပါကျွန်တော်အိမ်တော်အိမ်ထဲမှာအဲ့ဒီလာပြီဆိုအမိနာမအာသူတို့ကအမေရောင်မှပြရတယ်ဆိုတော့ဒီနေ့ကျွန်တော်ခရိယန်တွေကလည်းသူတို့တင်တာအဲ့ဒီအာကတုကေတုအာခခရရနဲ့ဒီလိုလုံးဆောင်ကြပါအဲ့နုတ်ဘတော်ကိုနုတ်ဘတော်တွေတွားလာကြပါဆိုပြီးတော့တမန်တော်ရှင်ပေသူကဒီနေ့ကျွန်တော်ကိုတွင်တကယ်ရဲဆိုတဲ့အကြောင်းကိုကျွန်တော်ပြောရတာဖြစ်ပါတယ်။ဒါတော့ဒီနေ့လေကုန်းချုပ်တွေနဲ့စေချင်ရအတွက်ဒီနေ့ကျွန်တော်ခရိယရုပ်ချီတိများအသက်ရှင်တဲ့အခါမှာခရိယအသက်ရှင်တဲ့အခါမှာကျွန်တော်တို့ဖြစ်တဲ့ခရစ်တော်နဲ့ဒီအသက်ရှင်ဖို့ညီကိုအသက်ရှင်ဖို့နဲ့တင်းတော်မှာလာပြီးမေတ္တာဖွဲ့မယ်ပြီးတော့တင်းတော်မှာလာပြီးနုတ်ဘတော်ခံယူမယ်ပြီးတော့တင်းတော်မှာလာပြီးတော့ညီကိုမတော်မှန်းဆူတောင်းခြင်းအပြည့်တော်လာလို့လို့အတည်းရဲ့စီမံချက်ကိုဒီနံပါတ်1ချက်နေနဲ့ကျွန်တော်ပြောရဖြစ်ပါလေနော်နှစ်ခုကကျွန်တော်ဝိညာဉ်အတ္တကကျွန်တော်ခရိယအတ္တမှာရှင်းချက်လာဖို့အတွက်ခရိယအတ္တမှာတကယ်ပဲဘုရားတခင်ဘုန်းတော်ထင်ရှားဖို့အတွက်ကတော့ဒီနှုတ်ဘတော်ကိုခံယူတဲ့အခါမှာဖာဆာတော်တူငယ်ကတော့အံ့အားမရတဲ့ခဏတော့ကကျွန်တော်အရင်ကကျွန်တော်ဒါအာဖာဆွဲတယ်လို့ပေါ့နှုတ်ဘတော်ကအဲ့လိုမျိုးပဲခံယူဖို့လိုအပ်လာတဲ့အချိန်ရောက်လာပြီဆိုတဲ့အကြောင်းကိုဒုတိယချက်နေနဲ့ကျွန်တော်ဆင်ခြင်ဖို့ဖြစ်ပါလေတတိယတစ်ခုအနေနဲ့ကတော့ကျွန်တော်ခရိယဖြစ်လာတဲ့အခါမှာဆရာကြီးတယောက်ကပြောတယ်လို့ဆိုတဲ့အခါမှာကျွန်တော်ခရိယဖြစ်လာရေချုပ်ခရစ်တော်ကိုယုံကြည်ပေမဲ့ခရိယဖြစ်ပေမဲ့ကျွန်တော်ကိုဒီကမ္ဘာလောကကြီးထဲမှာဆက်လက်ပြီးအတက်ရှင်နေတာကြောင့်စုံစမ်းနောက်ချက်ချင်းဆိုတာတည်တည်နေအောင်ရှိမှာပဲလေအဲ့ဒီစုံစမ်းနောက်ချက်ချင်းအတ္တတရဲ့စုံစမ်းနောက်ချက်ချင်းအိမ်တော်ရဲ့စုံစမ်းနောက်ချက်ချင်းမိသားစုရဲ့စုံစမ်းနောက်ချက်ချင်းကိုအောင်မြင်နိုင်ဖို့အတွက်ကတော့ဆိုတော့အောင်မြင်တဲ့ဘက်ကကျွန်တော်နှုတ်ခွတ်တော်ကိုနားထောင်လို့တူနေကေတို့အနေနဲ့နားထောင်ပြီးတော့နားထောင်ပြီးတော့မကပဲဆင်ခြင်လိုက်ဆောက်တက်ရှင်ဖို့လိုတယ်ဆိုတဲ့အကြောင်းကိုတတိယချက်နေနဲ့ကျွန်တော်ဆင်ခြင်ဖို့ဖြစ်ပါတယ်။နောက်နံပါတ်နောက်ဆုံးတစ်ခုကဝိညာဉ်အတ္တမှာရင့်ကျက်လာဖို့ကျွန်တော်ခုနကကိုယ်ကာယတွေကိုယ်ကာယတက်မဲ့ခြင်းတွေပြီးတော့ဇာတိဘုဒ္ဓတွေကိုအောင်းနိုင်ဖို့ကဒီနေ့အထက်ကဝိညာဉ်တွေကိုအစာချွေးဖို့လိုအပ်ပါတယ်အဲ့ဒီအစာချွေးဖို့အတွက်ဒီနေ့အဲ့ဒီဝိညာဉ်အစာကဒီနေ့ကျွန်တော်ရုပ်ဘတ်တို့ဒီမှာကြားတာပဲဖြစ်ပါတယ်ဒါကြောင့်ဒီအရာကိုကျွန်တော်အမြဲတမ်းဒီရုပ်ဘတ်တို့ကိုခံယူကြည့်အပ်ပေးခရိယာတက်ရှင်ဖို့မှာတကယ်ပဲဘုရားရဲ့တမန်တော်ရှင်ပေသူကဲ့သို့တကယ်ပဲဘုရားရဲ့အမှုတော်သာသနာမှာခရစ်တော်လှုပ်ဆောင်ခဲ့တဲ့ဒီအမှုတော်သာသနာတကယ်ပဲဘုန်းတော်ထင်ရှားတဲ့တာဝန်ဖြစ်စေဒီကြောင့်ဒီနေ့ဒီနှုတ်ဘတော်အပြည့်အငယ်ဝေကားလို့ပါလေရောက်စတဲ့လို့ဖြားစီပေါင်းပေးပါစေ I'm not afraid to die.